ရှမ်းမြောက်တိုက်ပွဲအချိန်ကောင်းနေချိန်တရုတ်နိုင်ငံသား၏ဝန်ကြီးဌာနအာရှရေးရာထုကိုယ်စားလှယ်မစ္စတာတိတ်ရှုချင်းကဩဂုတ်၈ရက်နေ့မှာစစ်ကောင်းဆောင်ထံလာရောက်တွေ့ဆုံပြီးမြမရေးထပ်မံဆွေးနွေးခဲ့ပါသည်။ပြီးခဲ့တဲ့ရက်ပိုင်းမှာအချိန်မြောက်တိုင်းစစ်ဌာနချုပ်ကြားဆုံပြီးတရုတ်နယ်စပ်မှာရှိတဲ့လက်နက်စက်ရုံတွေရဲ့ငွေကြေးနဲ့နှိပညာထောက်ပံ့မှုတွေကိုစမ်းစစ်သွားမယ်လို့စစ်ကောင်းဆောင်ကထုတ်ပြောပြီးတဲ့နောက်တရုတ်ထုကိုယ်စားလှယ်ကအခုလိုလာရောက်တွေ့ဆုံခဲ့တာပါ။နိုင်ငံရေးလှိလသုံးသပ်သူဦးတန်းစိုးနိုင်ကတော့တရုတ်အနေနဲ့ငင်းကြဲရေးဆွေးနွေးဖို့စစ်ကောင်းဆောင်ကိုပြောဆိုပေမဲ့တစ်ဖက်မှာရှမ်းမြောက်ကအင်အားစုတွေကိုအားပေးနေတဲ့အတွက်ထူးခြားတဲ့ရလက်ထွက်လာမှာမဟုတ်ဘူးလို့သုံးသပ်ပါတယ်။တရုတ်ကတော့သူကသူ့မူဝါဒသူပြောမှာပေါ့။ဆိုတော့ကတော့ဟိုဇဝဲဝိုင်းထိုင်ပြီးတော့ငင်းကြဲရေးဆွေးနွေးဖို့တရုတ်ပြည်အမျှော်လင့်တဲ့အကြောင်းကိုတော့ပြောမှာပေါ့။တစ်ဖက်မှာတော့လာရှုပောင်းရှမ်းမြောက်မှာရှိတဲ့အင်အားစုတွေကအားပေးနေတာပေါ့။ဒီလေပင်အဲ့ဒါလည်းမြောင်းနိုင်ကိုရင်ကထုတ်ပြောပြပါဒါကြောင့်မို့ရှေ့တွင်ရှေ့မှာပြုံးနေတယ်နောက်ကိုရတော့အကျော်တော့ဒါကြီးအသင့်ဆောင်ထားကြတယ်ဆိုတာငင်းလှမ်းပြီးတော့မြင်နိုင်ပါလေဒါကြောင့်အဲ့ဒီတွေ့ဆုံဝင်ပြီးတော့ဘာမှထူးခြားရရလက်တွေထွက်လာမယ်လို့ယူဆပါဦးစက်ကောင်စီကတော့တပ်တမန်ဆက်ဆံရေးပြည်တွင်းငင်းကြံရေးနေဆက်တည်ငင်ရေးနဲ့ရွေးကောက်ပွဲကျင်းပနိုင်ရေးကြိုတင်ပြင်ဆင်မှုအခြေအနေတွေကိုတရုတ်အထူးကိုယ်စားလှယ်နဲ့ဆွေးနွေးခဲ့တယ်လို့သတင်းထုတ်ပြန်ပါတယ်။ဒါအပြင်အွန်လိုင်းလောင်းစားမှုနဲ့အွန်လိုင်းလိမ်လည်မှုတွေအပါအဝင်အခြားငွေကြေးလိမ်လည်မှုနဲ့တရားမဝင်လုပ်ငန်းတွေနှစ်နိုင်ငံပူးပေါင်းနှင်နေရေးကိစ္စရပ်တွေကိုလည်းဆွေးနွေးခဲ့ကြပါတယ်။တရုတ်ထုတ်ကိုယ်စားလှယ်မစ္စတာတိတ်ရှူချင်းဟာရှမ်းမြောက်ကတစ်တုံညာနှစ်ခုဆစ်စင်ရေးဒုတိယပိုင်းမစတင်ပြီးတပတ်လို zone 18ရက်နေ့မှာစစ်ကောင်းဆောင်ဗိုလ်ချုပ်မှုကြီးမေအောင်လိုင်ထံလာရောက်တွေ့ဆုံခဲ့သေးတာပါ။အဲဒီနောက်ပိုင်း zone 25ရက်နေ့မှာတော့ညီတော်မမိတ်အဖွဲ့ဝင်တန်းအဖွဲ့ TNL ကဦးဆောင်ပြီးမဟာမိတ်တပ်တွေနဲ့အတူတစ်တုံညာနှစ်ခုဆစ်စင်ရေးဒုတိယပိုင်းဖြစ်ရှမ်းမြောက်ကမြို့နယ်တချို့မှာစတင်ခဲ့ပါတယ်။ကိုကန့်အဖွဲ့ MNDA ကလည်းတိုင်းစစ်ဌာနချုပ်ရှိတဲ့လာရှုမြို့ကိုဇူလိုင်3ရက်နေ့မှာမဟာမိတ်တပ်တွေနဲ့အတူစစ်ကောင်စီတပ်စခန်းတွေကိုဝန်းရံတိုက်ခိုက်ပြီးတစ်တုံညာနှစ်ခုစစ်စင်ရေးဒုတိယပိုင်းမှာပါဝင်လာခဲ့ပါတယ်။စစ်ကောင်စီအနေနဲ့အရှိမြောက်တိုင်းစစ်ဌာနချုပ်မကြမီရပ်ပိုင်းလိုတရုတ်ဦးဆောင်တဲ့ Hiking သဘောတူညီချက်နောက်ဆက်တွဲအဖြစ်ညီနောင်မဟာမိတ်3ဘွဲ့နဲ့ဇူလိုင်30ရက်နေ့မှာထပ်မံဆွေးနွေးဖို့ညှင်းပယ်ခဲ့တာပါ။အဲဒီနောက်အရှိမြောက်တိုင်းစစ်ဌာနချုပ်ကိုကိုကန့်ဖွဲ့ MNDA နဲ့မာမိတ်ပူပေါင်းဖွဲ့တွေကဩဂုတ်3ရက်နေ့မှာအလုံးစုံတိုက်ခိုက်သိမ်းပိုက်နိုင်ခဲ့တဲ့အတွက်စစ်ကောင်စီအနေနဲ့တိုင်းစစ်ဌာနချုပ်14ခုထဲကတစ်ခုကိုပထမဆုံးလက်လွတ်ခဲ့ရတာဖြစ်ပါတယ်။